ကျွန်တော်တို့အမှုပညာရှင်တွေမှာစမ်းဆိုတာရှိရဗျာအရိဟာကိုသူ့ကိုကျိုးအတွက်ယူထားလိုက်တဲ့ပုံစံမျိုးပါเนาะအဲ့သွားခဲ့တဲ့တယောက်ကလို့တေကားပေါ်ပြုတ်ကျပြီးတော့ ICU ထဲပဲရောက်သွားတယ်ကျွန်တော်အဲ့ချိန်ထိတာမှာဩဒါဟောအသက်တွေပိုင်းမထိခိုက်ဘူးဆိုတာဒါငါတို့ကောင်းတာလေးလှုပ်ထားလို့တလောက်ပဲဖြစ်တယ်လို့အဲ့လိုထင်ခဲ့သေးတာနောက်ပြီးတော့ဘလူရွာဖြစ်လာလဲဆိုတော့ညာဘက်တွေဆိုရင်အဲ့လိုအိမ်မက်ဆိုးတွေအများကြီးလို့လို့အဲ့လိုမျိုးမှတ်တယ်ညာဘက်တွေဆိုတော့အဲ့လိုမရဘူးအေးနေကမှကြောင်းအိမ်မှာရတယ်။အပြင်မှာမြင်တဲ့လူတိုင်းကအတခုခုဖြစ်နေတယ်။နေမကောင်းလားကျမ်းမရေမကောင်းလားအဲ့လိုမျိုးအမြဲအမေးခံရတဲ့အထီးရောက်ဖြစ်တယ်။အော်လန်နဲ့အလုပ်ခံရတဲ့ကိစ္စကတော့အဲ့ဒါကတော့တော့အဲ့ကိစ္စကိုလေတုံးတန်းအဲ့လိုအစတော့အဲ့ချိန်တော့ကမီဒီယာတွေမှာဖြစ်ရင်တော့မှဗျာဘာလို့လဲဆိုတော့ဒီနိုင်ငံမှာသိရမလားအဲ့လိုပွဲရှာတာတွေပါတယ်အဲ့လိုမျိုးရှိရတယ်အဲ့လိုပွဲရှာတာတို့ဖြစ်မှာဆိုလို့မဖြေချင်ဘူးဒါပေမဲ့တစ်ဖက်ကပြန်စဉ်းစားပြန်တော့လေကိုဖြစ်ခဲ့တဲ့ကိုလိုဖြစ်ခဲ့တဲ့လူတွေရှိမှာပဲဒီလိုမျိုးပေါ့နော်လူမသိသူမသိဖြစ်ခဲ့ရတဲ့အဖြစ်တွေရှိမှာပဲအဲ့ဒါပြတော့ကျွန်တော်မှားခဲ့တယ်လို့အမှားမျိုးမမှားစေချင်ဘူးပေါ့နော်အဲ့ဒါကြောင့်မလို့နည်းနည်းတော့ပြောပြမှာပေါ့နော်အာဖြစ်တာကတော့ကျွန်တော်တို့အာရန်ကုန်ကနေ၄နာရီလောက်ကားနဲ့သွားရတဲ့ခီးတစ်ခုမှာအဲ့လိုဘိုးတော်တစ်ပါးရှိရပါတော့ဘိုးတော်လေးတစ်ပါးရှိရပါတော့သူကအဲ့လိုမျိုးအဲ့လိုအာဒီအမှုပညာရှင်တွေကိုကန်နေစမ်းနေတက်လာအောင်လှုပ်ပေးတဲ့ဖားညာအဲ့လိုလှုပ်ပေးနိုင်တယ်ပေါ့နော်အဲ့လိုခြားကနေတယောက်ကပြောတာနဲ့သွားလိုက်တာကိုလည်းဒီခြားမသိဘူးဒါပေမဲ့သွားတဲ့အချိန်မှာသူကဟုတ်ကျွန်တော်တို့ကရောအထက်လန်းပုတ်ကိုလိုပဲထင်တာဟောဒါဖျားတရားနဲ့ပဲဟောဒါကောင်းတာပဲလုပ်တဲ့ထင်တာတကယ်တော့အဲ့လိုမဟုတ်ခွန်းနဲ့သူကဟိုကျွန်တော်တို့အမှုပညာရှင်တွေမှာစမ်းဆိုတာရှိရဗျာအရိဟာကိုသူ့ကိုကျိုးအတွက်ယူထားလိုက်တဲ့ပုံစံမျိုးပေါ့နော်အဲ့အဲ့လိုမျိုးပေါ့ဆိုတော့ကျွန်တော်တို့သွားတဲ့အချိန်တုန်းကကျွန်တော်ရဲ့နောက်ထပ်ဟိုအမှုပညာရှင်အမတစ်ယောက်ပါတယ်အဲ့ဒီမှဆိုလဲဒါအင်တာဗျူးတွေမှာတော်တော်များများတွေ့ရပါတယ်ဒီခြေထဲမှာအသက်ဘေးနဲ့နှစ်ခါသုံးခါလောက်ကြုံခဲ့ရတယ်တော့ပါတော့အဲ့လိုမျိုးရှိရဗျာဟာပါတော့အဲ့ဒီမှဆိုလဲအဲ့ဒီကပြန်လာပြီးတော့မှအဲ့လိုမျိုးဖြစ်သွားတာကျွန်တော်ဆိုလဲအဲသူ့စီရသွားပြီးပြန်လာပြီးတော့မှဟိုကျမ်းမာရေးအရာရောအလုပ်အကိုင်းစီးပွားရေးလူမှုရေးအားအဲ့လိုမိသားစုနဲ့အကုန်လုံးအဆက်အသွယ်ရအဆင်မပြေဖြစ်ပြီးတော့ဟိုတော်တော်လေးကိုအဆိုးတွေနဲ့ကြုံခဲ့ရတယ်ပေါ့နော်အဲ့ဒီကာလကတော့တကယ်ဘဝမှာအဆိုးအဟဆုံးအချိန်တွေပါပဲဒါပေမဲ့အဲ့ဒါကမှဒါဟိုအထလန်းဆရာတယောက်ပေါ့နော်ပြောရရင်ကျွန်တော်နဲ့တည်ရအထလန်းဆရာတယောက်ကနေပြီးတော့ကူညီပေးခဲ့တဲ့အတွက်အိုက်ဖေးကနေပြီးတော့လွမြောက်ခဲ့တယ်ပေါ့နော်အခုချိန်မှာတော့ဖရာတယောက်ကိုပဲပို့ပြီးတော့လုပ်ဖြစ်ပါတယ်ဒါဟိုဖရာတယောက်ဒီရနာသုံးပါးကိုကိုယ်ွယ်ပြီးတော့အများအားဖြင့်ငါးပါးတီလာကိုလုံအောင်စောင့်တည်နိုင်ကျန်တာတွေကဘာမှမလုပ်ပါဘူးဖြစ်တဲ့ကာလကတော့ကျွန်တော်တို့အဲ့ဒီကိုတွားခဲ့တယ်တွားပြီးတော့ပြန်လာတဲ့အချိန်မှာပဲအာအဲ့ဒီသူစီတွားပြီးပြန်လာလာပြီးချင်းတပတ်အတွင်းလောက်မှာလည်းကျွန်တော်တို့နှစ်ယောက်တွားခဲ့တာပေါ့နော်အဲ့ဒီတွားခဲ့တဲ့တစ်ယောက်ကလို့ဖြေကားပေါ်ပြုတ်ကျပြီးတော့ ICU ထဲပဲရောက်သွားတယ်ကျွန်တော်အဲ့ဒီချိန်ထိတာမှဩဒါအော်အသက်တွေပိုင်းမထိခိုက်ဘူးဆိုတာဒါငါတို့ကောင်းတာလေးလှုပ်ထားလို့တလောက်ပဲဖြစ်တယ်လို့အဲ့လိုထင်ခဲ့သေးတာဒါပေမဲ့တကယ်တကယ်ကိုကိုယ်တိုင်လည်းကြုံလာတဲ့အချိန်မှာအဲ့လိုပြဟိုဘာလို့လို့အဲ့လိုမကောင်းတာတွေကြီးပဲဖြစ်တာနောက်ပြီးတော့ဘလူရွာဖြစ်လာလဲဆိုတော့ညာဘက်တွေဆိုရင်အဲ့လိုအိမ်မက်ဆိုးတွေအများကြီးလှုပ်လို့အဲ့လိုမျိုးမှတ်တယ်ညာဘက်တွေဆိုတော့အိတ်လို့မရဘူးအေးရင်နေကင်မက်ကြောင်းအိမ်မှာရအဲ့လိုညာမှောင်လာတာနဲ့ပေါ့နော်အဲ့လိုမျိုးဟိုအဲ့လိုဘလူးစီးလိုပုံစံမျိုးအဲ့လိုမျိုးတွေဖြစ်တဲ့ဟာတွေအများကြီးပါပဲပြောပြရရင်တော့တချို့ဟာတွေကြတော့ဒီလိုကိစ္စတွေကြတော့လည်းဒါဒီမှာထုတ်ပြောပြလို့ရလဲမကောင်းဘောเนาะထုတ်ရရအဲ့လိုရရှိရပါဘူးအဲ့ကျွန်မအခဏကတော့ထိခိုက်လို့ရတယ်နည်းနည်းပြအဲ့ကကတော့ထိခိုက်တယ်အဲ့ဒီချိန်တုန်းကဆိုအဲ့လိုမျိုးဗျာဟိုအဲ့စားရလဲမမှန်ပြတော့အဲ့လိုစိတ်ဆင်းရဲကိုဆင်းရဲဖြစ်ပြီးတော့ဘာဖြစ်လို့ဖြစ်နေမှမသိဘူးဗျာစိတ်နဲ့လူနဲ့တော့မကတ်တာအဓိကဟိုကိုဘာလို့လို့လုံနေမှန်းတော့မသိတဲ့အချိန်တွေအများကြီးဖြစ်နေအဲ့လိုအချိန်တွေမျိုးမှာလူကတော်တော်အပြင်မှာမြင်တဲ့လူတိုင်းကအတခုခုဖြစ်နေနေမကောင်းလားကျန်းမာရေးမကောင်းလားအဲ့လိုမျိုးအမြဲအမေးခံရတဲ့အထီးရောက်ဖြစ်တယ်ဒါပေမဲ့အဲ့ဒါလည်းထူးထူးဆန်းဆန်းအဲ့လိုမျိုးပြန်ပြီးတော့လို့ကုသပြီးွားတဲ့အချိန်မှာပေါ့နော်အထက်လန်းဆရာတယောက်ကနေလို့ပျောကကုပြီးွားတဲ့အချိန်မှာအကုန်လုံးက
ရှုပ်ဖြစ်လို့ပဲကြောက်သွားပြီးတော့ပုံမှန်ပြန်ဖြစ်သွားပေါ့နော်အဲ့လိုဟုတ်ကာလာရဆိုရင်တော့တလားလောက်ခြားထဲမှာခံလိုက်ရတာပေါ့ဟုတ်အဲ့ငါပဲကြောက်တာတော့ကြောက်သွားပြီလားကြောက်သွားပြီတော်တော်လေးလည်းမှတ်သွားပြီအဲ့ဒါကြောင့်မလို့အာဘိုးတော်တွေဖေးရင်တွေအထက်လန်းတွေအောက်လန်းတွေဘာဆိုဘာမှဟိုမသွားရတော့ကိုကလည်းကိုဒီဖရားတရားပဲပို့ပြီးတော့လုပ်ဖြစ်တယ်အဓိကလူတွေပေါ်မှာပို့ပြီးတော့စေနာထားရယ်စေနာကောင်းကောင်းထားရင်ကံကောင်းလာမယ်လို့အဲ့လိုပဲယုံကြည်ထားပါရဲ့။ဒီစားသူကလည်းရိုင်းနေပြီလို့သိရစေအဲ့ကြောင့်လည်းသိရအောင်လို့ပြောတာ။အဲကျွန်တော်တို့ခုတတိချာတူးကကျွန်တော်တို့ရိုက်ကူးရေးကပေါ့နော်။အဲကျွန်တော်တို့ဆရာဆရာမစင်းနေရိုင်းနေတဲ့ဟာတော့တော်တော်များများတော့ပြီးလောက်ရှိနေပါပြီ။ဟုတ်။အဲ့လိုဆိုတော့ဒါပြိတ္တတွေလည်းဟုတ်တတိချာ1နဲ့မတူတဲ့စိတ်လှုပ်ရှားမှုမျိုးရင်ခုန်မှုမျိုးနဲ့မြင်ရမှာပါဟုတ်အဲတူးမှာပြောရမှာတတိချာ1ဆိုတာကကျွန်တော်ဒါဇလန်းရဲ့အစပဲရှိတယ်ဇလန်းကိုဒီဇလန်းကိုဒီ frame တစ်ခုကိုချပြရပဲရှိတယ်ဗျာအကုန်လုံး character တွေကိုလည်းဒါမိတ်ဆက်ယုံသဘောပဲမိတ်ဆက်သွားသေးရတကယ်ကြီးဒီဇလန်းတစ်ခုရဲ့ tempo ကတတိချာ2 3အဲ့ဒီတွေမှာတဖြည်းဖြည်းပိုတက်လာဖို့ပဲရှိပါတယ်အဲအကြောင်းမလို့ပြီးကြပါတယ်တတိချာ2ကလည်းဟိုวันถัดมาปริตัตติปูปรไฉ่จมาโลขึ้นมาได้ยุ่งจีบาได้ไอ้โหลမျိုးแหละจนเราแหละเปียวอ่ะเหมียวโตยุ่งส่องนี่สุแล้วตีชา1ตัวสุดาแคมราชีโออะคุมายောက်พูดะผิดแต่ตัวอสิ้นตะตะผิดแต่ตัวตะชูโลวะเฉ็ดดิอานะเฉ็ดดิชื่อเอเอดีฉาเรมาดีตยุ่งส่องนี่แหละตะชาอนุปัญญาหลุช้าหมู่ฤลงเนอตวยจုံนี่ตะชาปัญญาฤแหละปูปรยะละเฉยมาတူးကြတော့အကုန်လုံးကနည်းနည်းဝမ်းထက်ဆိုင်ရတော့ဆရာဆရာမကြီးတွေတော့နည်းနည်းတော့ဖြစ်လာပါလားဆိုတော့ပိုကောင်းတဲ့ပုံစံမျိုးနဲ့မြင်ရမှာပါအကယ်ဒမီအတွက်လည်းပြောပြပါအောင်တတိယတစ်ခွဲလုံးအကယ်ဒမီသွားမှလာလို့ရှိရတယ်လည်းပြောပြပါဦးကျွန်တော်တို့တစ်ဖွဲ့လုံးနီးပါအကယ်ဒမီတက်ဖြစ်မှာပါအာဆိုတော့အကယ်ဒမီအတွက်လည်းကျွန်တော်တို့တစ်ဖွဲ့လုံးတော်တော်လေးရှင်းခုံပါရဲ့အာအကယ်ဒမီကတော့ဘသူပဲရရပါအရသေးချင်းကတော့ကိုညိုပေါ့နော်ကိုညိုအဒရိုက်တာဇလန်းဆန်းညွန်းနဲ့ပဲဖြစ်ဖြစ်အဒရိုက်တာအနေနဲ့ပဲဖြစ်ဖြစ်ဘလူပဲဖြစ်ဖြစ်ပါတရုပ်ဆောင်အနေနဲ့ပဲဖြစ်ဖြစ်ပေါ့နော်ကိုညိုတော့ရသေးခြင်းနဲ့တခြားအစ်တတွေရဲ့တယောက်ယောက်ရခဲ့မယ်ဆိုရင်လည်းအတိုင်းပြီးဝမ်းတာမိပါပါဟုတ်အာကျွန်တော်တို့ဟိုအားပေးနေတဲ့ပြိတ္တတွေတယောက်ချင်းစီတိုင်းလည်းကျေးဇူးအများကြီးတင်ပါတယ်ဒါပြိတ္တအားပေးမှုရှိနေလို့ဒါကျွန်တော်တို့အနေနဲ့ဒီအမှုပညာအလုပ်တွေဆက်လုပ်ခွင့်ရနေတာပေါ့နော်ပိတ်တက်လက်ခံလို့လည်းဒီလိုမျိုးလုပ်ခွင့်ရနေဖြစ်တဲ့အတွက်ဟိုပိတ်တက်တွေအကုန်လုံးလည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့လည်းအားပေးပါအောင်လို့ပဲပြောချင်ပါတယ်ခင်ဗျာဟုတ်ကျေးဇူးပါ